ဒီနေ့ဆက်လက်တင်ဆက်ပေးချင်တာကတော့မြန်မာနောင်မှာဖော်ပြခဲ့တဲ့ကုလသမဂ္ဂအစည်းအဝေးခန်းစာမှာဖော်ပြခဲ့တဲ့တပ်ပိုင်စီးပွားရေးလုပ်ငန်းများနဲ့ပတ်သက်ပြီးတော့တင်ဆက်ပေးချင်ပါတယ်ကုလသမဂ္ဂရဲ့တီးခြားလွတ်လပ်သောမြန်မာပြည်ဆိုင်ရာအချက်လက်ရှာဖွေရေးအဖွဲ့ဟာတပ်မတော်ရဲ့ပင်မစီးပွားရေးလုပ်ငန်းများဖြစ်တဲ့မြန်မာစီးပွားရေးဥပိုင်လီမိတက်မြန်မာစီးပွားရေးကော်ပိုရေးရှင်းပိုင်လုပ်ငန်းများနဲ့၎င်းတို့နဲ့ဆက်နွယ်နေတဲ့ပြည်တွင်းပြည်ပစီးပွားရေးလုပ်ငန်းများအကြောင်းအသေးစိတ်အချက်အလက်များကိုဩဂတ်စ်လ9ရက်နေ့မှာအင်ဒိုနီးရှားနိုင်ငံဂျာကာတာမြို့မှာသတင်းစာရှင်းလင်းပွဲလုပ်ပြီးတော့အစီရင်ခံစာထုတ်ပြန်ခဲ့ပါတယ်။အစီရင်ခံစာမှာဖော်ပြထားတဲ့တပ်ပိုင်စီးပွားရေးလုပ်ငန်းများနဲ့ဆက်နွယ်မှုမပြုရန်အချက်လက်ရှာဖွေရေးအဖွဲ့ကတိုက်တွန်းထားပြီးထိုလုပ်ငန်းများရဲ့အမည်များမှာအောက်ပါအတိုင်းဖြစ်ပါတယ်။မြန်မာစီးပွားရေးဥပိုင်လီမိတက် MEHL ကုန်ထုတ်လုပ်မှုလုပ်ငန်း Baja Paints Manufacturing Limited အင်းတကောစက်မှုဇုံမြောက်ဒီတောက်ရည်တန့်ဆက်ယုံငွေပင်လယ်စက်မှုဇုံပြင်းမပင်စက်မှုဇုံစင်မင်းဘီလက်မြေစက်မှုလက်မှုလုပ်ငန်းကုမ္ပဏီလီမိတက်ရမာမော်တော်ယာဉ်ထုတ်လုပ်ရောင်းချရေးကုမ္ပဏီလီမိတက်Stein Beverage Company Limited တထုရင်းနဲ့ကြောက်ထုတ်လုပ်ရေးကယားပြည်နယ်တထုထုတ်လုပ်ရေးကုမ္ပဏီ Limited ခရီးသွားဟိုတယ်ဖျော်ဖြေရေးအပန်းဖြေမြောက်ဒီခီးသွားလုပ်ငန်းမြောက်ဒီဘောလုံးကလပ် Limited နဝဒီဟိုတယ်နဲ့ခရီးသွား Limited ကုန်သွယ်မှုလုပ်ငန်းအဓိပတိလဲယာထွက်ကုန်ပစ္စည်းရောင်းဝယ်ရေးဘူအောင်ကျော်စိတ်ကန်းရန်ကုန်လှိုင်း Inland Terminal and Logistics Company Limited မြောက်ဒီ Trading Limited ရွှေကန္နမာ International Company Limited အောင်မြင်သူအုပ်စုပို့ကုန်နဲ့သွင်းကုန်ကုမ္ပဏီ Limited တယူပို့ဆောင်ရေးနဲ့ကုန်စည်တူလောင်ရေးဗန္ဓုလတယူပို့ဆောင်ရေးကုမ္ပဏီ Limited ငွေပင်လေလှိုင်းတွန့်စက်ကူထုတ်လုပ်ရေးကုမ္ပဏီ Limitedအမျိုးအစားမသိရသောလုပ်ငန်းများဟော်နန်းသာကုမ္ပဏီမဏိဘောဂကုမ္ပဏီဝန်လင်ဂိုးရင်းမြန်မာကုမ္ပဏီလီမိတက်တိုးတက်တရဖူအပြည်ပြည်ဆိုင်ရာကုမ္ပဏီလီမိတက်ကြောက်မြက်ရေဒနာရောင်းဝယ်ရေးလုပ်ငန်းကုန်ရာသီကျဲကြောက်မြက်ရေဒနာကုမ္ပဏီလီမိတက်တော်ကကြောက်မြက်ရေဒနာကုမ္ပဏီလီမိတက်ဖုတ်ရှာကျဲကြောက်မြက်ရေဒနာကုမ္ပဏီလီမိတက်ဒနတိတ်တိကျဲကြောက်မြက်ရေဒနာကုမ္ပဏီလီမိတက်ဒူဝန်ကျဲကြောက်မြက်ရေဒနာကုမ္ပဏီလီမိတက်တိမ့်ငှက်ကျဲကြောက်မြက်ရေဒနာကုမ္ပဏီလီမိတက်စောင်းတာယာကျဲကြောက်မြက်ရေဒနာကုမ္ပဏီလီမိတက်မြန်မာ Imperial Jade ကြောက်မြက်ရေဒနာကုမ္ပဏီလီမိတက်မြန်မာ Ruby Enterprise ကြောက်မြက်ရေဒနာကုမ္ပဏီလီမိတက်ပုံညက်ကြောက်မြက်ရေဒနာကုမ္ပဏီလီမိတက်ရွှေအင်းဝကြောက်မြက်ရေဒနာကုမ္ပဏီလီမိတက်စိတ်တရကျဲကြောက်မြက်ရေဒနာကုမ္ပဏီလီမိတက်သစ္စာပန်းကြောက်မြက်ရေဒနာကုမ္ပဏီလီမိတက်စိုက်ပျိုးရေးတစ်တောနဲ့ရေလုပ်ငန်းကံပေါက်စီအုံးခြံနဲ့စီအုံးဆက်ယုံစီမံကိန်းမြန်မာရာဘာရုကုမ္ပဏီလီမိတက်မြောက်ဒီစိုက်ပျိုးရေးဝန်ဆောင်မှုကုမ္ပဏီလီမိတက်ငွေပင်လယ်မွေးမြူရေးနဲ့ရေနံရေလုပ်ငန်းကုမ္ပဏီရွှေအင်းဝရာဘာစိုက်ပျိုးရေးကုမ္ပဏီလီမိတက်စောက်လုပ်ရေးအင်ချမ်းမြေမြန်မာ Land in Development Limited Great ရွှေမြန်မာ Housing Development Public Company Limited Provider Group Company Limited ဇာတိဘွားကုမ္ပဏီ Limited ဗန်လုပ်ငန်းနဲ့အာမခံလုပ်ငန်းအောင်သစ္စာဦးအာမခံလုပ်ငန်းအောင်သစ္စာဦးအသက်အာမခံလုပ်ငန်းလာဘသိတိအသေးစားငွေရေးကြေးရေးလုပ်ငန်းဝန်ဆောင်မှုအသင်းမြမသားကောင်းငွေရေးကြေးရေးကုမ္ပဏီလီမိတက်မြောက်ဒီဘန်လီမိတက်အောင်မြင်သူအုပ်စုငွေရေးကြေးရေးကုမ္ပဏီလီမိတက်ငွေမာလာအသေးစားငွေကြေးလုပ်ငန်းလီမိတက်မြမစီးပွားရေးကော်ပိုရေးရှင်းစိုက်ပျိုးရေးတစ်တောနဲ့ရေလုပ်ငန်း
Virgin Coconut Oil အုံးစီစက်ရုံပသိမ် United Agro Company Limited စောက်လုပ်ရေးအိမ်ချမ်းမြေအကျိုးဆောင် Amber International Company Limited လျှက်စစ်နဲ့ဓာတ်ငွေဖြန့်ဖြူးရေးကဏ္ဍကောင်းထက်မြန်မာ Energy Company Limited ကောင်းထက်မြန်မာ Power Company Limited ဘဏ်လုပ်ငန်းနဲ့အာမခံလုပ်ငန်းအောင်မြင့်မိုးမင်းအာမခံ Corporation အင်းဝဘဏ် Limited မြန်မာမိုဘိုင်းငွေကြေးဝန်ဆောင်မှု Company Limited Mytel Wallet International မြန်မာ Company Limited အောင်မြင့်မိုးမင်းငွေချေးသက်တည်ခံလက်မှတ် Company Limited ကြောက်မြတ်ဘောဂကုံကြောက်မြတ် Company Limited မိုင်းရှူလွိုင်းဆောင်ထောက်ကြောက်တွင်ဖားကန်လုံးခင်းကြောက်စိမ့်တွင် Jewel of Angel Company Limited ကျမ်းမာရေးနှင့်ဝန်ဆောင်မှုလုပ်ငန်းကန်တာယာအပြည်ပြည်ဆိုင်ရာဆေးရုံရန်ကုန်သတင်းချက်လက်နှင့်ဆက်သွယ်ရေး Mactel GSM Mobile ဆက်သွယ်ရေး ARD တိုင်းမြမစီးပွားရေးနဲ့ဤပညာသိပ္ပံ Company Limited ဂျိုရုဆက်သွယ်ရေးမြေပြင်စခန်းစတားဟိတ် Company Limited Golden Majestic Star Mobile Company Limited Golden Majestic Star Mobile Company Limited ကုန်ထုတ်လုပ်ငန်းတမတော်စီတွတ်ဆက်ယုံဘီလံမြေဆက်ယုံမြိုင်ကလေးတမတော်ချီမြင်ဆက်ယုံမြေသားတကုံအဖျော်ရမက Company Limited တကုံနိုးထွက်ပစ္စည်းခြံနဲ့တကုံစီတွတ်ဆက်ယုံပြင်းမပင်တကုံ FC Company Limited တကုံရဲချက်ဆက်ယုံရွှေပြည်သာတခါသုံးစီထိုးအဆက်ယုံမှော်ပြီးသူပြားဆက်ယုံတန်လျင်မှန်ဆက်ယုံတန်လျင်စစ်မာလျက်စစ်မီဂျိုထုတ်လုပ်ရေးဆက်ယုံလှိုင်းသားရာနမ်းမြိုင်ကော်ဖီပြင်ဦးလွင်နေပြည်တော်ရေပြာတောက်ရည်တန့်လှိုင်းသားရာအမှတ်1တန်မဏိဆက်ယုံကြောက်ဆွဲကျူးအောင်လန်းအမှတ်2တန်မဏိဆက်ယုံမြောင်းတကအမှတ်3တန်မဏိဆက်ယုံရွာမအောက်ဆီဂျင်ဘူးဆက်ယုံမင်းဓမစက်ကူဆက်ယုံမြိုင်ကလေးပုံနှိပ်ဆက်ယုံရန်ကုန်မီးကန်အုပ်ဆက်ယုံအောင်လန်းစံဇက်နဲ့စံတူလောင်ယုံထီးတန်းစိတ်ကန်းတရားဆက်ယုံဒူရင်ဘိုတရားဆက်ယုံကန့်ဘလူတရားဆက်ယုံကန်လှတမတော်လက်ဖက်ဆက်ယုံကန်ရိတ်တာလက်ဖက်6မှုန့်နဲ့တီးမစ်ဆက်ယုံပြင်းမပင် Twister တာယာဆက်ယုံရွာမတာယာဆက်ယုံရွာမ Agro Pack Company Limited Beauty by Neji Limited Shop 1 Myanmar Company Limited တထုရင်းနဲ့ကြောက်ထုတ်လုပ်ရေးကြောင်မီးသွေးတွင်မော်တောင်ကြောင်မီးသွေးမိုင်းနဲ့ဓားပိဆက်ယုံမိုင်းကော့ဓာတ်ငွေဆက်ယုံဘူတထောင်ဓာတ်ငွေဆက်ယုံမန္တလေးကြောက်ထုတ်စခန်းဘဲလင်းကြောက်ထုတ်လုပ်ရေးထုံးဘူးခီးသွားဟိုတယ်ဖြော်ပြရေးအပန်းဖြေလုပ်ငန်းအင်ဒိုစကိုင်းဒိုင်ဗင်းတော်ဝင်လန်းရန်ကုန်ဥက္ကလာပခေါက်ကွင်းရန်ကုန်စိမ့်လက်တင်ကုမ္ပဏီကုန်သွယ်မှုလုပ်ငန်းအလုံးအပြည်ပြည်ဆိုင်ရာစိတ်ကန်းတာမင်နယ်1ထီးတန်းစိတ်ကန်းကြီးမနိုင် Star High Group Company Limited Great Lake Trading Company Limited Mississippi Trading Company Limited တဲယူပို့ဆောင်ရေးနဲ့ကုန်စည်တိုးလောင်ရေးကွန်တိန်နာတဲယူပို့ဆောင်ရေးနဲ့စိတ်ကန်းရှင်းလင်းရေးရွာမတီလဝါသင်းမောချင်းအမျိုးအစားမတိရတဲ့လုပ်ငန်းများဘောဂကုမ္ပဏီလမိတက်စန္ဒကူးမြင့်မို့ကုမ္ပဏီလမိတက်အောင်စရာဦးကုမ္ပဏီလမိတက်ဖြူစင်ဒုက္ခကုမ္ပဏီလမိတက်စသဖြင့်အများကြီးကြံရှိနိုင်မှာသေးတယ်ကြည့်ရှုသူအပေါင်းကိုအထူးပဲကျေးဇူးတင်ပါတယ်